ပန်ဂွန်စစ်ဌာနချုပ်ရဲ့လျှို့ဝှက်စီရင်ခံစာတွေမှာပါတဲ့အချက်လက်တချို့ကိုဟူကာပြီးဝါရှင်တန်ပို့သတင်းစာမှာပေါ်ပြတဲ့သတင်းထဲမှာတရုတ်ဟက္ကာတွေအနေနဲ့အမေရိကန်ပြည်ထောင်စုရဲ့ကာကွယ်ရေးစနစ်အแท့ကိုထူဖောက်ဝင်ရောက်ခဲ့တယ်ဆိုတာနဲ့ပသက်ပြီးအသေးစိတ်ကြကြပေါ်ပြခဲ့တာဖြစ်ပါတယ်။ဒုံကြီးကာကွယ်ရေးစနစ်တွေ THAAD လို့ခေါ်တဲ့ဒုံးခွင်းစနစ်တိုက်လေရင်တွေနဲ့ဆေတုံးရင်ဟရင်တွေနဲ့ပသက်တဲ့ဤစနစ်တွေကိုတရုတ်ဟက္ကာတွေကဝင်ရောက်ကြည့်ရှုခဲ့တယ်ဆိုပြီးဝါရှင်တန်ပို့သတင်းစာမှာပေါ်ပြထားတာဖြစ်ပါတယ်။ အခုလိုတရုတ်ဟက်ကာတွေကအမေရိကန်ရဲ့ CIA နည်းပညာစနစ်တွေကိုဝင်ရောက်နှောက်ယှက်တိုက်ခိုက်မှုတွေလုပ်တာကိုအမေရိကန်သုရပကဘလို့တုံ့ပြန်မလဲဆိုပြီးတော့လေးလာသုံးသပ်သူတွေကမဲခွန်းထုတ်နေကြတာပါအခုနေ့စောပိုင်းတုန်းကကြေညာခဲ့တဲ့နိုင်ငံတော်အခြေပြမဲခွန်းနှဲမှာသမရဝါမကဒီကိစ္စကိုလဲထယ်သွင်းပြောကြားခဲ့ပါသေးတယ်နိုင်ငံခြားတိုင်းပြည်တွေနဲ့ကုမ္ပဏီတွေကကျွန်တော်တို့ရဲ့လျှို့ဝှက်ချက်တွေကိုဝင်ရောက်ကြိရှိတယ်ဆိုတာကျွန်တော်တို့သိပါတယ် အခုတော့ကျွန်တော်တို့ရဲ့ရန်သူတွေဟာကျွန်တော်တို့ရဲ့စီးအင်အားကိုချိနဲ့တော့လုံနိုင်ဖို့အခွင့်အရေးကိုရှာဖွေနေကြပါရတယ်။ပြီးကြတဲ့နှစ်တွေကဖြစ်ပြခဲ့တာတွေကိုကြည်ပြီးတိုင်းပြည်လုံးချုံရင်းနဲ့စစ်ပွားရေးမှာတလောက်ချိန်ချမှုတွေနဲ့ယဉ်ဆိုင်နေရတာကိုဘာမှမလုပ်ဘူးလားလို့ပြောလို့တော့မရပါဘူး။တရုတ်နိုင်ငံအနေနဲ့သူ့ရဲ့စစ်တပ်ကိုခေမီအောင်ပြုလုပ်ပြီးစစ်လက်နက်တပ်ဆင်ရေးစနစ်တွေမှာလည်းတိုးတက်ဖို့နှီးလန်းတွေကိုရှာဖွေနေနေမှာပဲ။အခုလိုချိန်ချမှုထွက်ပေါ်လာတာဖြစ်ပါလေ။ ဂျေဆင်ဂီလီဟာဝါရှင်တန်ဒီစီအခြေစိုက်သူးလည်သနာအပွဲစီတစ်ခုဖြစ်တဲ့အတ္လန်တစ်ကောင်တဲကစိုက်ဘာလူညုံရင်းဆိုင်ရာအထူးပြုလေးလာမှုတစ်ခုဖြစ်ပါရယ်ဝင်တော့ the Chinese have been greatly expanding ဂျေဆင်ဂီဒီတွင်တရုတ်အနေနဲ့သူတို့ရဲ့ကာကွယ်ရေးပိုင်းမှာအတော်လေးတိုးချဲ့လာတာကိုကျွန်တော်သတိပြုမိပါတယ်။တခြားနေရာတွေမှာတရုတ်ရဲ့စီရေးဆိုင်ရာအပြူမူတွေကကျွန်တော်တို့သတိပြုမိတာနဲ့တွားပြီးအန်ကိုက်ဖြစ်နေတာပေါ့ ဒီအူဆွယားပိုင်းကောင်းဆောင်တွေနဲ့တွဲဆုံခဲ့တဲ့အချင်းတွေတုံးကလည်းအမေရိကန်ကောင်းဆောင်တွေအနေနဲ့ဒီစိုက်ဘာတိုက်ခိုက်မှုနဲ့ပတ်သက်ပြီးနှစ်ပေါင်းများစွာပြောဆိုလာခဲ့ကြတာကြပါပြီ။ဒါပေမဲ့လည်းအမေရိကန်ဆိုးယားဘက်ကဒီပြဿနာကိုမကြသေးရင်ငါမှဆက်ပြီးလူတိချင်းချပြောလာခဲ့တာပါ။6 months ago the United States still had not taken a position on what we would do about ။ဒီကအထောက်လာတော့ကလည်းအမေရိကန်ပြည်တော်ဇူးဘက်က ဒီကိစ္စနဲ့ပတ်သက်ပြီးတာဝန်ယူအကင်တွေတာမျိုးမရှိခဲ့ပါဘူး။အခုအခါမှာတော့အမေရိကန်ဘက်ကသမရအနေနဲ့ဒီကိစ္စကိုတရားဝင်ထိတ်တိုင်ရင်ဆိုင်ပြီးတကပိတ်ဆွေးနွေးမယ်ဆိုပြီးတော့လှုပ်လာပါတယ်။တကပိတ်ဆွေးနွေးမယ်ဆိုပေမဲ့ဒီကိစ္စကတဖြည်းဖြည်းလူသိရှင်ကြားဖြစ်လာပါပြီ။ပေနဂွန်ဘက်ကလည်းစိုက်ဘာထောက်လှမ်းရေးအင်းချုပ်မှုနဲ့ပတ်သက်ပြီးခြေရာခံမိထားတဲ့အကြောင်းနဲ့နောက်ထပ်ရင်ဆိုင်လာရနိုင်တဲ့တိုက်ခိုက်မှုတွေနဲ့ပတ်သက်ပြီးတော့လည်းအစိစိန့်ကာဝယ်ဆောင်ရွက်ထားပြီးဖြစ်တယ်လို့ပေနဂွန်ကပြောပါလေ။ လာမယ့်ရပိုင်းတွင်းမှာပဲစိန်မှုနိုင်ငံမှာကျင်းပတော့မယ့်အာဆီယံလုံခြုံရေးအစည်းအဝေးမှာအမေရိကန်ကကွယ်ဝေးဝင်ကြီးချက်ခေခဲ့ဟာတရုတ်ຢာရှိတွေနဲ့ဒီကိစ္စကိုဆွေးနွေးဖို့အခွင့်အရေးတစ်ခုရလာလိမ့်မယ်လို့လဲလေလာသူတွေကသုံးသပ်ကြပါတယ်ခင်ဗျာ